အားလုံးမိတ်ဆွေများမိုင်းနေမြန်မာကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်လက်ထဲမှာရှိနေတဲ့ဖုန်းက Snapdragon 665 ကိုသုံးမိထားတဲ့ Display နေနဲ့ကတော့ 6.5 inch ရှိပြီးတော့ Full HD Plus Neo Display ကိုသုံးမိထားတယ် Battery နေနဲ့က 5000 mAh Battery အဲ့ဒီကောင်မှာ 80W Fast Charging စနစ်ကိုလည်းထောက်ပံ့ပေးထားသေးတယ် Main Camera နေနဲ့က 48 Megapixel Selfie Camera နေနဲ့ကတော့ 16 Megapixel ပါအခုကျွန်တော်ပြောပြခဲ့တဲ့အချက်လက်တွေက Oppo A92 ရဲ့အချက်လက်တွေပဲဖြစ်ပါတယ်ဒီကောင်ရဲ့ Design Color အနေထားဘယ်လိုရှိလဲဆိုတာကိုကျွန်တော်တို့စပြီးတော့ဖွင့်ကြည့်လိုက်တာပေါ့ ဘူးထဲမှာ ပါဝင်လာတာတွေကတော့ Samsung Silicon Carbide Oppo A92 ဖုန်းနဲ့ USB Type-C အသွင်းချိုး နောက်ပြီးတော့ 80W Fast Charging အသွင်းကောင်းအကြီးကြီးနဲ့ Nugget ပါဝင်လာပါတယ် အရင်ဆုံး Design Mind နဲ့စပြီးပြောကြတာပေါ့ ကျွန်တော်အခုရထားတဲ့အယောင်လေးက အနက်ယောင်လေး အနက်ယောင်မို့လို့လားမသိဘူး လက်ဝယ်ယာလေးကတော့တော်တော်လေးကိုမှထင်တယ် ဒါပေမဲ့ဒီကောင်ရဲ့နောက်ကျောဘက်မှာသုံးမိထားတဲ့ Reflection ပုံစံလေးကတော်တော်လေးကိုမှချစ်ဖို့ကောင်းပါတယ် ယောက်ျားလေးတွေနဲ့ဆိုရင်ပို့ပြီးလိုက်ဖက်မယ်လို့ကျွန်တော်မြင်မိတယ် ဒီကောင်ရဲ့နောက်ကျောဘက်ကာဘာကကျွန်တော်မှန်းတာမလွယ်ဘူးဆိုလို့ရှိရင် Plastic ကာဘာကိုပဲသုံးမိထားတဲ့အနည်းဆုံးဘယ်ကောင်နဲ့သွားပြီးဆင်တူလဲဆိုရင် Realme စစ်မှာသုံးမိထားတဲ့ Plastic ကာဘာနဲ့ပို့ပြီးဆင်တူပါတယ်အခုကျွန်တော်လက်ထဲမှာကန်ကြီးတဲ့အခါမှာလဲနောက်ကျောဘက်ကိုနည်းနည်းလေးကိုးပေးထားတဲ့ပုံစံဖြစ်တဲ့အတွက်ကြောင့်မလို့ကန်ရတာလဲအဆင်ပြေတယ် 5000mAh ဖုန်းတစ်လုံးဆိုပေမဲ့လို့8.9mm ပဲထူပြီးတော့ 190g လေးပါတယ်လက်ထဲမှာကန်ရတာလဲ 3300တက်တာရှိရလို့ကျွန်တော်ခံစားမိတယ် Display နေနဲ့ကတော့ 6.5 inch ရှိပြီးတော့ Full HD Plus အဲ့ကောင်ကမှ Neo Display ကိုသုံးမိထားပါတယ် Display ရဲ့ဘေးပုံတွေကလည်းအောက်ဘက်ကချင်းလေးကလွဲလို့ရရှင် ကျန်တဲ့သုံးဘက်ကတော်တော်လေးကိုပါတဲ့အတွက်ကြောင့်မလို့ Screen to Body Ratio ကလည်း 90.5% ကိုရှိတယ် Display ရဲ့ဘယ်ဘက်အပေါ်ဒေါင်းလေးမှာ Spatial Selfie Camera လေးကိုတက်ဆင်ပေးထားတယ် Fingerprint Sensor အနေနဲ့ကတော့ဒီဖုန်းမှာ Under Display Fingerprint Sensor တော့ပါမလာဘူး Side Mounted Fingerprint Sensor ပဲပါလာတယ် ကျွန်တော်အခုစမ်းပြီးသုံးချက်တလောက်တော့အရင်ကြီးမြန်တယ်လို့တော့မခံစားရဘူး ဒါပေမဲ့သုံးရတာတော့အဆင်ပြေပါတယ် ဖုန်းရဲ့အောက်ဘက်မှာတော့စပီကာပေါ USB Type-C ပေါင်းနဲ့နောက်ကျောက်ပေါက်တို့ကိုတက်ဆင်ပေးထားတယ်ဖုန်းရဲ့ဘေးဘက်မှာတော့အတန်အတိုးချေကလုန်းနဲ့စင်ကတ်ထည့်တဲ့အပေါက်ကိုတက်ဆင်ပေးထားတယ်ဖုန်းရဲ့ညာဘက်မှာတော့ပါဝါကြီးကိုတက်ဆင်ပေးထားတယ်ဖုန်းရဲ့အပေါ်ဘက်မှာတော့ဘာမှမတွေ့ရဘူး ထူးခြားချက်တစ်ခုအနေနဲ့ကတော့ဒီဖုန်းမှာစတီရီယိုစပီကာစနစ်ပါလာတာပါ။အော်ပိုကအခုနောက်ပိုင်းထွက်လာတဲ့ACD ဖုန်းတွေမှာစပီကာပိုင်းကိုအထူးဂရုစိုက်လာတာကိုတွေ့ရတယ်။အော်ပို A52 မှာလည်းစတီရီယိုစပီကာကိုဆက်လက်သုံးပေးထားပါသေးတယ်။အခုမှကျွန်တော်ဖုန်းကိုဖွင့်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့စပီကာပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တည်တည်ချာချာတော့မစမ်းကြည့်ရသေးဘူး။ဖူးရီဗျူးကြရင်ဒ
ဲ့ဒီဖုန်းမှာတော့စီပုံစံကင်မရာလေးကိုသုံးပေးထားတယ်ကင်မရာဘန်လေးကတော့မဆိုးတော့ထွက်နေသေးတယ် main ကင်မရာနေနဲ့ကတော့ 48MP aperture size 1.7 ကိုသုံးပေးထားတယ် aperture size 1.7 ဖြစ်သွားတဲ့အတွက်ကြောင့်မလို့ကိုကျွန်တော်က low light photography ဘက်မှာကောင်းလာမယ်လို့ကျွန်တော်အနေနဲ့မြင်မိတယ်ဒီကောင်ရဲ့ low light photography ဘက်ဘယ်လိုရှိမလဲဆိုတော့ကိုကျွန်တော်ရဲ့ full review မှာတိတိကျကျနဲ့ပြောပြပေးသွားပါမယ်နောက်ထပ်ကင်မရာတစ်လုံးအနေနဲ့ကတော့ 8MP ultra wide ကင်မရာကိုသုံးပေးထားတယ်ဒီကောင်ရဲ့ ultra wide ကင်မရာက 119°ကိုမြင်ကွင်းကျယ်ရိုက်လို့ရပါတယ်နောက်ထပ်ကင်မရာနှလုံးအနေနဲ့ကတော့ 2MP depth sensor နဲ့ 2MP black and white sensor တို့ကိုသုံးပေးထားပါတယ်ကင်မရာ quality အနေနဲ့ကတော့ကျွန်တော်အများကြီးတော့မဆန်းကြည့်ရသေးဘူးအခုကျွန်တော်ရဲ့ studio မှာရှိတဲ့ပစ္စည်းလေးတွေနဲ့ပဲကျွန်တော်ဆန်းပြီးရိုက်ပြထားပါတယ် selfie camera အနေနဲ့ကတော့ဒီကောက်မှာ 16MP single pan shot selfie camera လေးကိုပဲတက်ဆင်ပေးထားတယ်ကျွန်တော်အခုဆန်းပြီးရိုက်ကြည့်တော့အဆိုးဘူးလို့တော့ပြောလို့ရတယ်ဒါပေမဲ့ full review မှာဒီကောက်ရဲ့ selfie camera quality ဘယ်လိုရှိလဲဆိုတာကိုကျွန်တော်တိတိကျကျနဲ့ပြောပြပေးသွားပါမယ်ဒီဖုန်းရဲ့အရေးကြီးဆုံးအပိုင်းတစ်ခုဖြစ်တဲ့ SoC ဘက်ကိုရောက်လာပါပြီSoC အနေနဲ့ကတော့ Snapdragon 665 processor ကိုသုံးပေးထားတယ် RAM အနေနဲ့ကတော့ 8GB storage အနေနဲ့ကတော့ 128GB လုံးပါကျွန်တော်ရဲ့အခု first impression video မှာလည်းကကျွန်တော်ပြောချင်တာကကျွန်တော်ပထမအဆုံးပြောပြခဲ့တဲ့အချက်တွေဖြစ်တဲ့ဒီကောင်ရဲ့ design ဘိုင်းတွေ display တွေ battery တွေကျွန်တော်တော်တော်လေးအားရတယ်ကျွန်တော်ကိုယ်တိုင်လည်းသဘောကျခဲ့ပါတယ်ဒါပေမဲ့ SoC ဘိုင်းကိုရောက်တဲ့အခါမှာတော့အားလုံးကပြောင်းပြန်ဖြစ်သွားတယ်ဒီကောင်မှာသုံးပေးထားတဲ့ SoC က Snapdragon 665Snapdragon 665 processor ကမကောင်းဘူးလို့တော့မဟုတ်ဘူးသူစည်းသူတန်းမှာတော့မိုက်တယ်ဒါပေမဲ့အခု Oppo ကိုကျွန်တော်ကဒီထက်ပိုပြီးတော့မျှော်လင့်ခဲ့တာပါ Oppo အနေနဲ့ဒီထက်ပိုပြီးကောင်းအောင်လုပ်နိုင်မယ်လို့လည်းကျွန်တော်အနေနဲ့ယုံကြည်သေးတယ်ကျွန်တော် Oppo ဖုန်းတွေကို game ဆော့ဖို့အတွက် recommendation ပေးတဲ့အခါကျလို့ရရှင်ဒီကောင်းမှာသုံးပေးထားတဲ့ SoC ကြောင့်မလို့အမြဲတမ်းတိုင်ပတ်ကပါတယ်ကျွန်တော်အခုဒီဖုန်းကိုအကြာကြီးတော့ဆန်းပြီးမသုံးကြည့်ရသေးဘူးဒီကောင်းရဲ့ Snapdragon 665 processor ကဘလောက်ထိစွမ်းဆောင်နိုင်မလဲဆိုတာကိုကျွန်တော်ရဲ့ full review မှာတိတိကျကျနဲ့ပြောပြသွားပါမယ်နောက်ဆုံးအနေနဲ့ပြောပြချင်နေတာကတော့ဒီကောင်းရဲ့ battery ဘန်းပါ battery အနေနဲ့ကတော့5000 mAh battery ပါဝင်ပြီးတော့အဲ့ဒီကောင်းကမှ 80W fast charging စနစ်ကိုလည်းထောက်ပံ့ပေးထားသေးတယ်
9000 mAh မှာ 81 fast charging stick ကိုထောက်ပံ့ပေးထားတာကိုတော့ကျွန်တော်သဘောကျတယ်ဒီကောင်ရဲ့ 9000 mAh battery ကဘယ်လောက်လောက်အသုံးခံနိုင်လဲအားသွင်းရင်ရောဘယ်လောက်လောက်ကြာနိုင်လဲဆိုတာကိုကျွန်တော်တည်တည်ချာလေးစမ်းသပ်ပေးသွားမယ်အချိန်ရမယ်ဆိုလို့ချင်းဒီကောင်အတွက် gaming test speed ကိုတည်တဲ့လာပါဦးမယ်အခုကျွန်တော် first impression video မှာဒီကောင်အကြောင်းပြောပြခဲ့တာလည်းတော်တော်လေးများသွားခဲ့ပြီဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့3သိန်းကျော်တယ်လို့တော့သိရတယ်ဘယ်လောက်လောက်ကျော်မလဲကတော့ကျွန်တော်တည်တည်ချာမသိရသေးဘူး3သိန်းကျော်တဲ့ဖုန်းတွေထဲမှာဒီကောင်ကရွေးချယ်စရာကောင်းတဲ့ဖုန်းတစ်လုံးလားဒီထက်ကောင်းတဲ့ဖုန်းတွေရှိနေဦးမလားဆိုတာကိုကျွန်တော် full review မှာတည်တည်ချာစမ်းသပ်ပြီးတော့ပြောပြပေးသွားမယ်လို့ပြောနေတယ်ပဲကျွန်တော်ရဲ့ first impression video လေးကိုဒီမှာအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဗျ